ပြန်တန်းလေးကျင့်နေချိန်မှာပျောက်ဆုံးခဲ့တဲ့G4ကျက်လီရှာဖွေမှုဟာစရိတ်ကြရတဲ့အချိန်ထိထူးခြားမှုမရှိသေးကြောင်းအေရီတိုင်းဒေသကြီးရဲ့ရဲတပ်ဖွဲ့ကတည်ရပါတယ်အဆိုပါG4ကျက်လီမှာစတမလ9ရက်နေ့ကပတ်သိမ်ဟင်္သာရကွာလမ်းကြောင်းအတိုင်းပြန်တန်းလေးကျင့်နေချိန်အဆက်အသွယ်ပြတ်တောက်ခဲ့တာဖြစ်ပါတယ်ထူးခြားမှုမရှိသေးပါဘူးကျွန်တော်တို့နယ်မြေရဲတပ်ဖွဲ့အနေနဲ့တပ်ဆိုင
ជីហ្វូចលីရှာဖွေးလုပ်ငန်းတွေကိုမြေပြင်တက်များလေရင်ရဟတ်ရင်များနဲ့တက်မတော်မှာဆောင်ရွက်နေပြီးနေမြေခံရဲတပ်ဖွဲ့နဲ့အုပ်ချုပ်ရေးပိုင်းမှာလည်းပူးပေါင်းပါဝင်ကူညီလျက်ရှိကြောင်းသိရပါတယ်။ပျောက်ဆုံးနေတဲ့ជីဖိုးကျလီရင်ပြန်တန်းလေ့ကျင့်ချိန်မှာပုံမှုတအုပ်နဲ့ပူကြီးတအုပ်လိုက်ပါသွားပြီးဒရုန်းနဲ့လည်းအဆက်အသွယ်ပြတ်တောက်နေစေဖြစ်ပါတယ်။လေရင်ပျောက်ဆုံးခဲ့တ
กว่าปะเต็งลีซีเนี่ยนอกซ้องอสัตว์ตวยยาชิบีนอกบายเปี่ยวซ้องณีจินဖြစ်จองตํารวจกากวยอูซีจุ๊กยงกะตะรินทุบเปลี่ยนทาบาริ